干啥？
ကျေးပါကျေးပါကျေးနေပါတိုင်းရတော့ဆယ်ကျင်းကျင်းနေဆယ်တဲ့အတွက်ပေးရမယ်ဦးကြတော့အားလုံးပဲစာပေချင်း 1 3 ပါဗျ 1 3 ပါဗျာနော်ဟုတ်ပါတယ်လက်ကြောင်းသားဘယ်လေးပါဘယ်လေးပါဗျာဝမ်3ပါဗျာဟိုဘယ်စော်ဒီဘယ်ကေဟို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 
Ma priwa ma. Vamos, vamos, vale. Vamos, ตัวตวินเนี่ยลีนี่ตัวกับพี่เชมมาจี้ได้เลยเนาะครับพี่เชมวีวันเตทรีวันมาครับโอ้ยบอลนี่แค่หัวก่อนเลยเฮ้ยว้าเฮ้ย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 เ
KMC 这边卖 One Three 吧呗。啊，干不他吧？好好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 
ဖုံးအားတွေတင်လာကြပါတော့ကြည်နေကိုတွေကြာမယ်ဗျဘေကုံလဲကုံမယ်ဘေတွေဖြည့်တာပါဖုံးအားတွေတင်လာပါကဲဘောနေလားအဲ့ဒီမှာအမှတ်ကြီးပါဘူးလူရောပါအလုံးပဲတိတ်နေထောင်ကိုလောက်သွားပါလေဗျာဒီကြီးတို့တမန်တပ်ပါလေဟောကိုသီးပါအလုံးပဲအမှန်ကိုဘယ်ဘယ်ဗျာကျွန်တော်တို့ခြေတွေပိတ်လိုက်ပါပြီ။လောင်းလို့လည်းမရတော့ဘူးနော်။လောင်းရင်တော့ဒီကံကြမ်းမှလောင်းပါကိုကြီး။ကျွန်တော်တို့လောင်းဖို့အတွက်ပွဲတွေကိုစောကြီးရဲ့ကြိုတင်ထားရပြန်နော်။3 4ပါဗျာ။ပါရခြင်းကိုစတာဒီတော့မပွဲလာကိုရေး3 4ပါဒါရေးပါအဲ့တော့ပေါ်နေပါတယ်ဟုတ်ပြန်မန်းကြောင်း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 အော်ပြီးမှထိုးပါပလေးဆိုမှထိုးကဲအားလုံးပဲအမတ် 4-3 ပါ 4-3 ပါဗျ။ကပ္ပစိ 3-4 ပါ။ဒီတော့ကြောက်ကြီး။ဒီကကျွန်တော်တို့ကုသိုလ်တော့ဓမ္မတော့နမနဲ့အတာဦးဆောင်နေတဲ့အပြင်မှာတော့ကုသိုလ်တော့ခုပြေတို့ကဓမ္မအတာနဲ့ပွဲကိုပြန်ဦးဆောင်နိုင်ခဲ့တယ်ဗျာနော်ဒီဘွဲမှာတော့စားပိတ်ရင်းနိုင်တဲ့လူကတော့အမတ်ရမှာဖြစ်ပါတယ်ဒီကံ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 ဒီကအားလုံးပဲအမှန်4-3ပါပဲဗျာဟုတ်ပါပါ
ကျွန်မ ယူနိုက်တက်ရှိနေဗျအားလုံးပဲကုသိုလ်တော့ကျွန်တော်တို့ဒီရေကြေးညမနေပြီးတော့ကျွန်တော်တို့ပုံပြေအမိုင်းတော့ဘလူးတို့ပုံပြေနှစ်ပင်သုံးပင်နှစ်ပင်အားလုံးပဲကုသိုလ်တော့အမတ်တူဖို့အောက်ပါဗျ ပါလေဗျအင်းကြောင့်ဆရာကောင်းမလို့ဘယ်ပြင်လဲကောင်းပါလေဗျကျွန်တော်တို့တော့တက်မလိုက်ပါဘူးတက်ကြရအောင်မှာကောင်းပါလေဗျနော်ဟဲ့ဝင်ကြရကံကံလို့ဟောမှာလေဗျဒါအားလုံးပဲစာပေချိန်အမှတ်တူပါပဲဗျနော် Game is just
5吧，5，4，3，4，5，6，7，8。7 over 7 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 over 7
ਨੇ ਆ ਲੋ ਮੈਂ ਮੈਂ 87 ਨੇ ਪਿੱਛੇ ਆ ਵੀ ਜਾਣਾ ਵੀ ਫੇਂ ਕੋ ਮਨੀ ਵਾਲੇ ਕੌਣ ਹੈ ਕਿੰਨੇ ਸਾਰੇ ਕਿੰਨੇ ਜੀ ਇਹ ਦੂਰ ਹੋ ਗਿਆ ਤੁਹਾਨੂੰ ਜਾ ਕੇ ਤੇ ਜਾਨੀ ਆ ਅੱਲੋ ਆ ਜੋ 7 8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 
7嘛，到这个位置，转天就一样，光绿。哎，工作人员，今天都走路呢，没溜达，工作人员都没光景，不能没有种姜味的，是吧？对。这边对吧？三百七。你牛逼的。好牛逼啊！好牛，慢走，好牛，慢走。这边老板是谁？这边。7, 8, 7。We are ready. 3, 2, 1。我当今哦，泡面的泡面哟，哪里泡面？看到你在尿呢，那你在尿呢？啥都没有，我都弄不开来了哦。我这个公公公公的，你尿在哪里？今天哪？我打过一个欧欧南通。啊，这老的枪兵靠吧嘞？啊，内股白的毛的，内股白的毛，我今天都买了一根胶囊，过来回来的，喏。哎，阿龙妹，三百七，妹 ，87 吗？这个都漏了，肯定有人漏的，不就？注意点带娃。这个都是不拿的，有假币哟。这个都是，这个都是假的，我跟你说。
ဒီဘလိုက်နေတယ်ဒါမျိုး6နေဟိုဟိုဟိုပြောမှန်ပါတယ်ကျွန်တော်ခြေကုန်နေပြီးကြပါတယ်ခြေရည်နေပြီအလုံးမဲအမတ်ကတော့မတက်သေးဘူးပြန်တော့ဆာဖစ်ချင်းအမတ်87မှာဘုံကျဲနေတယ်ဟုတ်တယ်ရကြတယ်လာလိုက်ကြပါ80လာလိုက်တယ်ခင်ဗျာလာလိုက်ကြရလာလိုက်ပါခုခုရဒီရကိုမဲစော်ရဝမ်းပါလို့မတမတမရပါဘူး။ဒီမိနာမင်းရောက်မှလို့ရတယ်။မင်းငါနေဟိုဘက်မှာတောက်ဆုံးသွားရပါ။ဟိုနေပါတရားကြီးကိုခက်တယ်ရှိတယ်။အစိစရတာဘုရား။ဟောပါဘုရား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 မမဒါကြီးရတယ်ငါတို့အပိုင်နေဖြစ်သွားတယ်ဇော်ကြီးပန်ဖြစ်သွားတယ်မမမရဲ့ရင်ထဲကိုတို့ကကြောက်တဲ့ပြန်ပြီးပါတို့ကထုတ်တို့ကမဟုတ်ဝေးတို့ကအုပ်ချုပ်လိုက်တယ်ပြီးတာဒါကိုဆန်းရုပ်အပိုင်ဖြစ်သွားတယ်ဇော်ကြီးတို့ထုတ်တယ်လို့ပြောတယ်ဟုတ်လားကြည့်ပါလေကျွန်တော်တို့ကပြန်ပြီးပါလေတခုခုဟေးဆယ်ဘီဆယ်ဘီမောင်းဟေးဟောလိုင်းထဲမှာတလုံးလာတယ်လိုင်းထဲကိုထူတာနော်ဟုတ်တယ်ကြာတယ်လွတ်ပဲဟုတ်တယ်နှစ်ခါလုံးကောင်းနေတော်လေးเนาะအမလိုက်ဟာမလွတ်ပါနဲ့ဟုတ်ကဲ့ဒါအရင်နဲ့ရည်ပြုတ်ကြတာတော့ပါနေတော့ပါလိုက်တွေလွတ်နေကြတာလွတ်နေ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 ဟုတ်ကဲ့လွတ်ပါနေငင်းတော့ဟုတ်ကဲ့အေးလူတွေနဲ့အေးဟေးဟေးဟာလုံးမေကျွန်တော်တို့နိုင်ကွဲလောက်နေမှာတမတ်တက်ပါလိမ့်မာလိမ့်မာဖယ်ပြရင်ပဲဖယ်လေလိမ့်မာเฮ้ยมาเจออีบ่าวซ้วยอ่ะเหรอเว้ยอะโลเมกูตัวเองเนาะอ่ําคูเอ็กโอป่ะเปียโหจริงๆเนาะยอดซ้วยอ่ะเรดี้ขึ้นมาดิเฮ้ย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 အဲ့ဒီပြောခွင့်လည်းပေးပါဦးနော်။ဒါတမန်ရဲ့အားလုံးပဲကျွန်တော်တို့စိတ်သက်ရင်းများမြင်တွေ့ရတဲ့အတိုင်းပဲ။အတားပြောင်းတော့။အားလုံးပဲအမှန်9ဒီပဲ။အိတ်ပါ။ဘောနော်ဘော။ဟုတ်ပြန်ထိုင်လို့ရတော့ဘူးပါလေ။ဟုတ်ပြန်ထိုင်လို့ရတော့ဘူးပါလေ။အဲအတမမောင်ထိုင်ရပတန်လားတဲ့။ထိုင်ရပတန်မဟုတ်ပါဘူးဗျာနော်။ပတန်ယုံနဲ့လည်းမတူပါဘူးထိုင်ရ။ပတန်တော့ခေါ်ရတာထိုင်ရတော့မခေါ်ဘူး။နောက်ကြောင်လို့အားလုံးပဲမတူနိုင်အောင်ပါဗျာဒီလုံးကိုဒီလုံးပါပဲဂျိုင်းမဲ့တော့ပါပဲဒီအဆုံးတိတ်ဝဲဘွားဘာဖြစ်မဲဆိုတော့တော့လည်းမပြောတတ်သေးဘူးဗျာနော်ဟုတ်ရှော့ဘွားဖိရှော့ဘွားဝတ်ကောင်းလာရေဒီနေ့ပြောင်းပြတဲ့အတိုင်းပဲပြောင်းပါကြအောင်ဘယ်လိုလဲ။အာပရိသတ်တော့အပိကျနေကြ။ Ready ။အဲ့တော့အပိပြောလို့မရဘူးကြာ။အားလုံးပဲ။
11 mà. Mà. Đã 11 mà.
ကဲအားလုံးပဲအခုဆိုရင်တော့ကျွန်တော်တို့ရင်ကုန်စိတ်လှုပ်ရှားစရာအမှတ်တွေရောက်ရှိလို့လာပြီကနော်ဟာလူမလွန်လဲရလက်လဲမမလူမကြိုက်လူတွေတောင်းနေတယ်လွန်ဟိုကြိုက်လူလက်နဲ့တော့တက်ချင်းတက်ပြပါဦးဗျာနော်အားလုံးပဲကုသိုလ်တော့တပ်လူတမတ်တမတ်ရရှိပါတယ်ထိုင်လာမယ်ထိုင်လာမယ်ကုသိုလ်တော့အမှတ်တူ1 all ပါဗျာโอเคครับကျွန်တော်လည်းပွေးကြလာတော့ဓာတ်နဲ့တွန့်ရတာပဲခေါင်းမပေါဘူးครับကျွန်တော်တို့မှာအဲ့တကြောင်ကင်မရာကိုညင်အောင်ထားပြီးပါဆိုတော့ထားပြီးပါတယ်ဗျာတက်နိုင်တယ်เนาะဒါနဲ့တော့တိခိုင်ပြုစုပြေးကြပါဦးအဲ့တော့မယ်စပစ်ချင်းအမှတ်2 1 all ပါဗျာပွဲရတော့ကျွန်တော်တို့တိတ်အမားခံလို့မဖြစ်တော့ဘူးပြန်တော့ဘာလို့လဲအမတ်ကြီးကိုရောက်ရှိလို့နေပါလိအဲ့တော့ကြောင့်လဲပွဲအမားခံလို့မရတော့ဘူးပြန်ဒီချိန်ကဘာလို့လဲတော့တမတ်ရဖို့ကမလွယ်ဘူးပြန်ဒါသမားနှစ်ဖက်ကဒါသမားအမျိုးသမီးမျိုးစုံနဲ့ကျွန်တော်တို့လိုက်ကိုလွင့်နေတာကင်မရာမငြိမ်တော့ sorry ပါဗျာတော်မှန်တယ်ဗျာလူပြေလူကြည့်ပါကိုယ်တို့လွန့်နေပါလေဒီပြည့်စကားပြောတယ်ဒီပြည့်စကားပြောတယ်လိုက်စပေမတ်တပါလေမတ်တွဲ11မှာတွဲ11မှာဝေးပြီစာပေချင်း11တွဲပါတွဲပါဗျာ ready ဟုတ်တယ်ခုံကြည့်တယ်ပါဗျာเนาะခြေပုံ11ဝေးပါအောက်တပွဲရှိပါသေးတယ်ဗျာတုံးလုံးမွဲเนาะခြေပုံပွဲတွေပါဟုတ်တယ်ပါဒီလေဒီရဲ့အကူကိုပြပြပါ။အကြောင်းစရာချင်းမစော့တော့ဘူးလား။အကြောင်းစရာရံအကြောင်းစရာချင်းမစော့တော့ဘူးလား။ခလုံးနာနေရတာ။11ပါဗျာ။ဒဏ်ရာမကောင်းဘူးဗျာ11 တွဲပါ။ဒါကြောင့်အမတ်11တွဲပါ။အမတ်ပဲတွဲပါ။ဒီကပေါ့ပေါ့ကြာ။ဒါပြေတော့ဗျာ။11 11 3 11 11
ไอ้พวกเรากำลังมองเนี่ยเนาะเตะเลี้ยวมึงก่อน
เจ๊เจ๊เมย์ก็กับลูกพูดไปแล้วโทรไปเนี่ยเอาเปล่าเลยเมย์โทรไปเนี่ยเปล่ามาล่ะเอ้โทรไปเนี่ยเมย์ก็เปล่าโทรว่าเนาะเมย์เปล่าโทรมาล่ะกับลูกเอ้เมย์ยังโทรมาว่าเมย์ก็เปล่าโทรมาโอเคนับไว้สิบาทดีเดียว3745ยาเว้ยอันนี้เราดูเราดูแม่เราเนเน่ยี่เนี่ยนี่เราดูเนาะเวชิบาร์ดีเนาะตู้ตู้เชโกองค์ยี่ปวยมาเลยเอออารมณ์แม่แม่ฟุตตี้อะไรแม่มาเฮ้ยอารมณ์แม่อารมณ์แม่จะดูเซทเอาแม่ยาชีไว้บาร์เด้อารมณ์แม่กูโดยเนาะกับพี่โลคุณพี่เกมไว้วันเจ้าชีโลตั๋วบาร์บี้อารมณ์แม่กูโดยเนาะกับพี่โล15แม่พูพี่โล17มาบาเฮ้ยอารมณ์แม่ตัวซีนี้ที่เสนอในด้วยมาเนาะครับบ่ไปเลยด้วยเนเน่ป่วยมาอนายาชีตั๋วบาร์เด้เอออารมณ์แม่อกุโซยเนาะเราตรง3ปွဲชิดีเด้อเปียเนาะโอ้นี่บ่เป็นครับ